လေစာရပါတော့တိုင်းတပ်ပြည်သူပေါင်းတို့ခင်ဗျာခရစ်တက်ဂရစ်2022ခုနှစ်ကုန်လွန်ပြီးတော့2023ခုနှစ်နှစ်သက်ကိုအခါတမယမှာတိုင်းတပ်ပြည်သူအားလုံးကိုယ်စိတ်နှပြကျမ်းမာချမ်းသာကြပါစေအာနာရှင်တို့ရဲ့ဖြစ်နှိပ်မှုတွေကလည်းလွတ်မြောက်ပြီးဒီမိုကရေစီနဲ့လွတ်လပ်မှုတွေကိုရရှိခံစားနိုင်ကြပါစေလို့ပထမဦးစွာဆုတောင်းမေတ္တာပို့သလိုက်ပါတယ်တစ်ဆက်ဒီမှာအမျိုးသားညီညွတ်ရေးအစိုးရအနေနဲ့စစ်အာဏာရှင်စနစ်ဖျောက်ချရေးနဲ့ Federal Democracy စနစ်ထူထောင်နိုင်ရဲ့အတွက်ဒဇိုက်မတ်မတ်ကျူစာလုဆောင်နေကြတယ်ဆိုတာအသိပေးလိုပါတယ်လွန်ခဲ့တဲ့2020နှစ်ခုနှစ်တနစ်တာတွင်းမှာအမျိုးသားညီညွတ်ရေးအစိုးရဟာတိုင်းဒေသတော်လည်းဖွဲ့စည်းများနဲ့ယုံကြည်မှုကိုပုံမူတည်ဆောက်နိုင်ခဲ့တယ်လို့လက်တွေ့ကျကျပူးပေါင်းဆောင်ရွက်မှုတွေကိုလည်းလုဆောင်နိုင်ခဲ့ပြီဖြစ်ပါတယ်လက်ရှိအချိန်ထိတိုင်းဒေသတော်လည်းအဖွဲ့အစည်းအားလုံးနဲ့ချိတ်ဆက်ဆောင်ရွက်နိုင်ခဲ့တယ်လို့အရေးကြီးတဲ့အဖွဲ့အစည်းတွေနဲ့လည်းစစ်ရေးနိုင်ငံရေးပူးပေါင်းမှုများကိုခိုင်မာကောင်းမွန်စွာဆောင်ရွက်လာနိုင်ပြီဖြစ်ပါတယ်တစ်ဆက်ဒီမှာတိုင်းဒေသလည်းနဲ့ကဲအဖွဲ့အစည်းများနဲ့မဟာဗျူဟာကျကျလက်တွယ်လုဆောင်မှုအပြင်ပြည်သွေးပြပမှာရှိတဲ့အရက်ပက်အဖွဲ့အစည်းတွင်နဲ့လည်းပုံမအားကောင်းချစ်ဆက်ဆောင်ရွက်လာနိုင်ပြီးစစ်ကောင်စီကိုအဖက်ဖက်ကနေချစ်နေသွားအောင်ဆောင်ရွက်လာနိုင်ပြီဖြစ်ပါတယ်။ဒါဟာတိုင်းဒေသပြည်သူလူထုရဲ့အာဏာရှင်စစ်ဥစုကိုဆန့်ကျင်လူစစ်ပြင်းပြမှုဆွံ့လွတ်အနစ်နာခံမှုကြိုးစားမှုတို့ရဲ့ရလဒ်တွေပဲဖြစ်ပါတယ်။ယခုဆိုရင်စစ်ကောင်စီဟာစစ်ရေးနိုင်ငံရေးစစ်ပွားရေးလူမှုရေးနဲ့တန်တမာကြီးစတဲ့ကန္ဓာတွင်မှာထူးနှက်မှုတန်ကိုခံရပြီးအင်အားချိနေနေပြီဖြစ်ပါတယ်။နိုင်ငံတကာမျက်နှာစာကိုကြည့်မယ်ဆိုရင်လေစစ်ဥစုဟာအရှုံးကြီးရှုံးနေပါပြီ။စစ်ဥစုအနေနဲ့နိုင်ငံတကာရဲ့ဖေချင်မှုကိုခံရတဲ့အချိန်မှာအမျိုးသားညီညွတ်ရေးအစိုးရဥဆောင်တဲ့ဒေါ်လာကြီးအင်အားစုတွေကတော့နိုင်ငံတကာအဖွဲ့အစည်းတွေရဲ့လက်တွေ့ကျတဲ့အားပေးထောက်ခံမှုနဲ့ဝန်ညံအဘယ်မှုတို့ကိုရရှိနေပြီဖြစ်တယ်ဆိုတာပြီးခဲ့တဲ့3လလကအနေထားကိုကြည့်ရင်လေပြင်းမှာဆင်သွားသလိုချင်းချင်းရှာရှာမြင်နေရပြီဖြစ်ပါတယ်။ကမ္ဘာခလသမဂ္ဂအဖွဲ့အစည်းနဲ့စစ်ကောင်စီကတင်သွေးတဲ့ကုစရေကိုပေချပြီးအမျိုးသားညီညွတ်ရေးအစိုးရနဲ့ပြည်သူလူထုကိုကူစားပြုတ်တဲ့တမ္မတ်ကြီးဦးကျော်မိုးထွန်းကိုကုလသမဂ္ဂမှာမြန်မာကူစားပြုတ်ဖို့ဆက်လက်ထားရှိတာဟာနိုင်ငံတကာအသိုင်းအဝန်းမှာစေအောင်စုအတွက်နေရာမရှိဘူးဆိုတာလဲလဲနဲ့နဲ့ပြတ်သွားလိုက်ကြတာပဲဖြစ်ပါတယ်။ဒါတင်မကပါဘူး။မြန်မာနိုင်ငံအနေနဲ့ကုလသမဂ္ဂအဖွဲ့ဝင်ဖြစ်လာပြီးနောက်တမိုက်တခြားပထမဦးဆုံးနေနဲ့မြန်မာအရင်နဲ့ပတ်သက်တဲ့ဆုံးဖြတ်ချက်ကိုကုလသမဂ္ဂလုံခြုံရေးကောင်စီကချမှတ်နိုင်ခဲ့ပါတယ်။ဒီဆုံးဖြတ်ချက်မှာစေအောင်စုအနေနဲ့အကြမ်းဖက်တာတွေရပ်တန့်ပြီးမတရားဖန်ဆီးထားတဲ့ဒီမိုကရေစီကောင်စံတွေကိုလွတ်ပေးဖို့နဲ့ပြည်သူစံတာကိုလိုက်နာဖို့တောင်းဆိုထားပါတယ်။ဒီဆုံးဖြတ်ချက်ကိုကုလသမဂ္ဂလုံခြုံရေးကောင်စီမှကန့်ကွက်သူမရှိဆုံးဖြတ်ချက်ချနိုင်တာကိုကြည့်ရင်စစ်ဥစုကိုကာကွယ်ပြောဆိုမဲ့ပဲမဲ့သူနိုင်ငံတကာမှာဘယ်လိုမှမရှိတော့ဘူးဆိုတာပေါ်လွင်ထင်ရှားနေပါတယ်။ဒါတူမကပါဘူးပြည်ခဲ့တဲ့အေရှန်ထိပ်သီးအစည်းအဝေးတွေမှာလည်းအကြမ်းဖက်စစ်ဥစုခေါင်းဆောင်တွေနဲ့သူ့ရဲ့နိုင်ငံခြားရေးဝန်ကြီးတို့ကိုဖေချင်ထားပါတယ်။နောက်ထပ်ကျင်းပပြုလုပ်တဲ့အေရှန်ကာကွယ်ရေးဝန်ကြီးအစည်းအဝေးတွေမှာလည်းစစ်ကောင်စီရဲ့ကာကွယ်ရေးဝန်ကြီးကိုခြံလှပ်ထားပါတယ်။အစည်းအဝေးဆုံးဖြတ်ချက်များချမှတ်ရမှာလည်းစစ်ဥက္ကဋ္ဌကိုလိုအပ်ရင်လိုအပ်တယ်လို့ဆက်လက်ဖေရှားမှုတွေလုပ်မယ်လို့ချမှတ်ထားတာကိုကြည့်ရင်စစ်ဥက္ကဋ္ဌဟာတစတစပုံမအထီးကျန်ဆန်လာပါတယ်။အခြေအနေပုံမဆိုးရလာတယ်ဆိုတာကိုထင်ထင်ရှားရှားမြင်တွေ့နေပါတယ်ဒါတင်နဲ့မပြေပါဘူးအမေရိကန်ပြည်ထောင်စုကပြတ်ထန်းလိုက်တဲ့ NDAA ဥပဒေမှာဘာမာအက်ကိုထည့်သွင်းပြီးအကြမ်းဖက်စစ်ကောင်စီကိုတော်လန်တက်ပိုက်ဝင်နေကြတဲ့ NUG NUCC CRPH ERR CDM PDF တို့ကိုအကူအညီပေးဖို့အတည်ပြုလိုက်ပြီဖြစ်ပါတယ်ဒါဟာလွတ်လပ်မှုတရားမျှတမှုနဲ့ဒီမိုကရေစီရဲ့အတွက်တက်ပွဲဝင်နေကြတဲ့ပြည်သူလူထုရဲ့ကျူစာအထုတ်မှုကိုအတိမတ်ပြုတ်ကူညီလိုက်တာပဲဖြစ်ပါတယ်။ဒါကြောင့်စစ်ဥစုဟာနိုင်ငံတကာစာမျက်နှာမှာနေရာမရတော့ဘူးဆိုတာအထင်သာမြင်နေရပြီဖြစ်ပါတယ်။ယခုလိုမျိုးဒေါ်လာကြီးအဖွဲ့အစည်းတွေအနေနဲ့အဖက်ဖက်ကအာသာစီရယူနေချိန်မှာစစ်ကောင်စီကတော့ထွက်ပေါက်မရှိတော့လို့အတူအယောင်ရွေးကောက်ပွဲကိုဖန်တီးပြီးတော့ထွက်ပေါက်ရှာနေပြီဖြစ်ပါတယ်။
အကျန်ဖက်စေဥစုရဲ့ယောဂပွဲဆိုတာ၎င်းတို့ရဲ့အာနာတက်စုရှေရဲ့သူတို့ရင်ဆိုင်နေရတဲ့စစ်ရေးနိုင်ငံရဲ့အချက်တွေတွေကိုလျော့ချနိုင်ရတဲ့ရွေချက်လောက်ကျန်တဲ့စင်တဲ့ကိုစိတ်တည်ရနဲ့ဖုံးချင်တဲ့နိုင်ငံရေးလှစ်ကွက်နိုင်ငံရေးထောင်ချောက်တက်တက်ပဲဖြစ်ပါတယ်။ဒါကြောင့်စေဥစုကပြုတ်လို့မဲ့အထုအရောင်ယောဂပွဲကိုဆန့်ကျင်တော်လှန်ရမှာဖြစ်ပါတယ်။2023ခုနှစ်ဟာတော်လန်ရဲ့အတွက်အရေးကြီးတဲ့နှစ်ဖြစ်ပါတယ်။ဒီအကျန်းဖက်စေဥစုကိုဖေရှားနိုင်ဖို့နဲ့တိုင်းရင်းသားပြည်သူအလုံးလူလာတဲ့ Federal Democracy စနစ်ထူထောင်ဖို့ဆိုရင်တိုင်းရင်းသားပြည်သူတရက်လုံးဆက်လက်အားစိုက်တော်လန်ချဖို့လိုပါတယ်။တပြိုင်တည်းမှာပဲတော်လန်ရဲ့ကိုဥဆောင်နေကြတဲ့အစိုးအဖွဲ့တွေအနေနဲ့ညီညီညွတ်ညွတ်စီစီလုံးလုံးမဟာဗျူဟာကြလက်တွေ့ကြပူးပေါင်းဆောင်ရွက်ကြဖို့လိုပါတယ်။အကျန်းဖက်စေဥစုရဲ့ရက်ဆက်ကြံကြုတ်မှုတွေကိုခုခံတော်လန်ရမှာကြံကြံခံနိုင်မှု resilient ကအင်မတန်အရေးကြီးပါတယ်။အကျန်းဖက်စေဥစုဟာပြည်သူလူထုနဲ့တော်လန်ရဲ့အင်အားစုများခြေကုံလက်ပမ်းကြလာမယ့်အချိန်ကိုစောင့်နေတာမို့ကျွန်တော်တို့အားလုံးတော်လန်ရဲ့အရှင်ဟုန်ကိုမြင့်တင်ပြီးဆက်လက်ကြိုးစားလှုပ်ဆောင်ရမှာဖြစ်ပါတယ်။ဒါဒီမကပါဘူး။စေဥစုနဲ့သူတို့ရဲ့လော်ပြည်တွေဟာမမမကန်တဲ့ရင်တွေမဟုတ်မမှန်ဝါဒတွေကိုဖြန့်ပြီးတော်လာနေအင်အားစုအချင်းချင်းကြားမှာတိုင်းဒါလည်းနဲ့ကိုင်အချင်းချင်းကြားမှာတိုင်းဒါလည်းနဲ့ကိုင်နဲ့အမျိုးသားညီညွတ်ရေးဆွေးရကြားမှာပါတီတစ်ခုနဲ့တစ်ခုအဖွဲ့အစည်းတစ်ခုနဲ့တစ်ခုကြားမှာဝါဒဖြန့်ပြီးတွေးခွဲနေတယ်ဆိုတာကိုသတိချက်ဖို့လိုပါတယ်။အကျန်းဖက်စိတ်ဥစုရဲ့ဝါဒအမှားတွေကိုနားမထောင်ယူနဲ့မပြေးပါဘူး။တော်လာနေအင်အားစုအချင်းချင်းတွေ့ကြားအပြုတ်သဘောဆောင်တဲ့ဝေဖန်ထောက်ပြမှုတွေအစားကိုယ်ပြားစေမဲ့ဒရင်းစကားတွေကိုလည်းသတိထားရှောင်ကြဉ်ကြရမှာဖြစ်ပါတယ်။ဘာလို့လဲဆိုရင်ဒေါ်လာငယ်ရဲ့အောင်မြင်မှုတော့ချက်ထားဒေါ်လာငယ်အင်အားစုနဲ့ပြည်သူလူထုအားလို့ရဲ့စီလုံးညီညွတ်မှုအပေါ်မှာယာနုံပြည့်တည်မြဲနေတဲ့အတွက်ဖြစ်ပါတယ်။ဒီဒေါ်လာငယ်ဟာတိုင်းတပ်ပြည်သူအားလုံးနဲ့ဒေါ်လာငယ်အင်အားစုအားလုံးညီညီညွတ်ညွတ်ဆင်နွှဲနေကြတဲ့တိုက်ပွဲမလို့အောင်ကိုအောင်ရမယ်လို့ကျွန်တော်အနေဖြင့်လုံးဝယုံကြည်ပါတယ်။ပြီးတော့2023ခုနှစ်ဟာလေဒိုင်းပြည်ရဲ့နိုင်ငံရေးကံကြမ္မာအလစ်အပြောင်းအတွက်အင်မတန်မှအရေးကြီးတဲ့နှစ်တစ်နှစ်ဆိုတာကိုလုံးဝယုံကြည်ပါတယ်။ဒါကြောင့်ကျွန်တော်တို့အမျိုးသားညီညွတ်ရေးအစိုးရနဲ့အတူတိုင်းဒါလက်နက်ကိုင်များတော်လန်ရေးအင်အားစုများနဲ့ပြည်သူတရလုံးအင်တိုက်အားတိုက်နှစ်တစ်တော်လန်ရေးကိုဆက်လက်ဆွေးနွေးသွားကြပါစို့လို့တိုက်တွန်းညင်းနေကုန်ချုပ်အပ်ပါတယ်။အရေးတော်ပုံမို့ချအောင်မြင်ရမည်။